အလုံးမဲမင်္ဂလာပါရှင်ကျမကဒီနေ့ပင်ကိုရေးဝိထုအတူလေးတစ်ပုဒ်လောက်ဖတ်ပြပေးခြင်းလို့ပါရှင်ဝိထုလေးရဲ့ခေါင်းစဉ်ကတော့မြောက်ဖျားကလေးဝေးရေးသူထအောင်ပမောဖြစ်ပါတယ်ရှင်ကျွန်တော်တောင်ပေါ်မှာမွေးတယ်အကြီးဆုံးသားဖြစ်လို့ကျွန်တော်မာကန်းလို့ခေါ်တယ်အသက်40တော့ကျော်ပြီဘလောက်ကျော်ပြီလဲဆိုတော့ကျွန်တော်မသိဘူး၄နှစ်ဖြစ်ချင်းဖြစ်မယ်ငါနှစ်ဖြစ်ချင်းဖြစ်မယ်အမေကသူမမီးတလောက်ခံမမီးပြောတာဆိုတော့မတိကြဘူးတောင်ကုန်းပေါ်မှာကျွန်တော်တို့ရဲ့တဲတစ်လုံးနဲ့ရှိရယ်လမ်းမြင်ရတဲ့ဟိုဘက်တောင်ကုန်းမှာတော့တဲနှလုံးရှိရယ်မနက်ခင်းမှာတောင်ကုန်းရဲ့တပတ်တစ်ချက်သူတို့တဲနှလုံးစီကမိခိုးတွေကိုမြင်ရတယ်နင်းကြရင်တော့ပြီးပြီးတတမမြင်ရဘူးဝူတူဝါတာပါပဲအဲ့ဒီတောင်ကုန်းမှာအဖေဆွေမျိုးတွေနေတယ်။ကျန်တဲ့ဆွေမျိုးတွေနေတဲ့တောင်ကုန်းတွေကတောင်တွေကွယ်လို့မမြင်ရဘူး။မိခိုးတော့မြင်ရတာပေါ့။တောင်ရမှာအဖေကစပါးဆိုင်တယ်။ဟင်းဒီဟင်းရွက်တွေကတော့ဒဲနာမှာချန်ခတ်ပြီးဆိုင်တယ်။ပြီးတော့အဖေကသူ့ရှူဖို့ဘိန်းပင်ကိုနည်းနည်းပါးပါးဆိုင်ထားတယ်။ဒဲမှာအဖေရဲ့အမေရဲ့ကျွန်တော်ရင်နဲ့ကျွန်တော်ညမနေကြရင်ဆွေမျိုးတွေနေတဲ့တောင်ကုန်းတွေရဲ့ဟိုးဘက်မှာတောင်တန်းကြီးတွေအထက်လိုက်တန်းနေတယ်နေတဲ့တောင်တန်းကအရောင်ရင့်ပြီးဝေးတဲ့တောင်တန်းကအရောင်ဖြော်တယ်အရောင်ကတော့အမျိုးမျိုးပဲပြတဲ့အခါပြတယ်ညိုတဲ့အခါညိုတယ်တောင်ကုန်းအောက်ခြေမှာချောင်းရှိရဲ့အဲ့ဒီချောင်းမှာကျွန်တော်ငါသွားများပြီးရတဲ့ငါးကိုအမေကိုပေးတယ်အမေကငါးတွေကိုဟင်းရွက်တီအုပ်မီးအုံမီကျွန်တော်တို့ကိုကျွေးတယ်စောင်းဝင်လို့စပားပေါ်ရင်စလန်နေတဲ့တောင်ကုန်းမှာကောက်တစ်စားပွဲလုပ်ကြတယ်ဆွေမျိုးတွေအကုန်လုံးအဲ့ဒီတောင်ကုန်းပေါ်မှာစုံကြတယ်စလန်ဆိုတာဆွေမျိုးတွေထဲမှာအကြီးဆုံးကိုခေါ်တာသူတဲရှိမှာဝါးနဲ့စပွားရှိကြီးစိုက်ခင်းတာစပွဲပေါ်မှာထမင်းကိုဖက်နဲ့ထုတ်ပြီးတန်းစီပြီးချတာတယ်။တောင်ချီချောင်းလေးကရရင်ငါအောင်ငရုတ်တီးနဲ့စားလေးပါတယ်။စားတော့ပြီးရင်ပလူမှုတ်ပြီးဝိုင်းကားကြတယ်။ကျွန်တော်တောင်မောကတဲထဲမှာမွေးပြီးအဲ့ဒီတဲမှာပဲကျွန်တော်ကြီးခဲ့တာပါ။ကျွန်တော်မှတ်မိတာကငငယ်တုန်းကအမေကိုချစ်ပြီးအဖေကိုကြောက်တာပါပဲ။အဖေကတဲထဲမှာသူ့ရှူဖို့ဘိန်းချက်တယ်ကျွန်တော်ကဆော့ကစားရင်အဲ့ဒါကိုတိုက်မှောက်ပြီးတော့အဖေကကျွန်တော်ကိုဝလုံးနဲ့လိုက်ရိုက်တယ်ကျွန်တော်ထွက်ပြေးတာတောင်ကုန်းနှစ်ကုန်းတောင်ကျော်သွားတယ်အဲ့ဒီနေ့ကကျွန်တော်တဲကိုမပြန်တော့ပဲအဲ့ဒီတုန်းကအဖေညီအိမ်မှာပဲနေလိုက်တယ်ညကျတော့အမေလာခေါ်တာနဲ့ပြန်လိုက်သွားရတယ်တဲရောက်တော့အဖေကအိပ်ပျော်နေပြီအဖေမှာမိန်းမတွေအများကြီးရှိရဲ့သူပြန်လာတဲ့ညတွေဆိုရင်တောင်ကုန်းပေါ်ကတဲထဲမှာအမေနဲ့ကျွန်တော်တို့မောင်နှမပဲအိပ်ရတယ်အဖေကသူ့မိန်းမတွေရဲ့တောင်ယာတွေကိုလည်းလှုပ်ပေးရတယ်အဖေအိမ်ပြန်လာရင်အမေကိုနှိပ်ဆက်သေးတယ်ဟင်းရီပူပူကြီးကိုရော့မင်းသာတောက်လို့ပြောပြီးအမေခေါင်းပေါ်ကိုလောင်းချတယ်ကျွန်တော်အမေရဲ့သဘင်ကအရှိကြီးအမေသဘင်တွေဆူရွှဲညစ်ပတ်ကုန်ပြီးအမေကအော်မူတယ်တရက်တော့ကျွန်တော်တောင်ယာမှာစော့နေတော့ညီမလေးကငါတို့အမေကိုတတ်မလို့အဖေဓာသွေးနေတယ်လို့လာပြောတယ်ဒါနဲ့ကျွန်တော်တဲစီကိုလိုက်သွားတော့အဖေကဓာကင်ပြီးအမေစီကိုတွားနေတာမြင်တာနဲ့ကျွန်တော်ပြေးပြီးအဖေကိုခေါင်းနဲ့ဆောက်ပြလိုက်တာဒါအိမ်ထင်းရမှာသွားဆိုင်ပြီးအဖေကတဲခလေမှာခြေကားရာကြီးပက်လက်လဲသွားတယ်ပြန်ထလာတော့ဘာမှမပြောပဲတဲကထွက်သွားတယ်ခုနှစ်ရက်လောက်နေမှပြန်လာပြီးအမေကိုတောင်ယာကူလုပ်ပေးတယ်ကျွန်တော်ကိုစကားပြောပေမဲ့ခက်တန်းတန်းကြီးပဲပြောတော့တယ်ကျွန်တော်ကြီးလာတော့တောင်ပေါ်မှာခြေနေမကောင်းဘူးညကျရင်အိပ်ရာတွေကနေစပနတန်တွေတဲရှိကဖြတ်သွားတာကိုကြားရတယ်ကျွန်တော်တို့မီးမိတ်ပြီးတိတ်တိတ်ကလေးနေရတယ်တချို့ညတွေမှာတော့
当伢嘞个臭美女家嘛多包伢嘞，爱的路多包伢嘞，伢嘞输赢，阿皮个，马根绵绵拉路表皮，只那个心中衰可皮，当伢无皮的，阿美奶奶马里个脑壳赖皮的，是大路个只那个月刚里里个开木可多着的，脑着。จนเราลืมอยู่สิตาหรือเตะกูลาเร่จนเราควักจีควักจีลงไปพี่เนี่ยสกับพี่ว่าจ่าเร่พี่ก็เงยดีลูกบ้าจีลายปีบ้าเมย์ลูกข้ากูยุ่งอยู่ปีพี่นี่ละมีอะไรหัวไปตังงอ่ะพี่ไม่มาเยต้าจนเราหนีเละมาหนูก็รอพี่ไม่ชี้ลงตัวเตะมาลาขอลูกป้าตัวเร่ไม่มาดูเวแม่มาหนอเนี่ยจะหนอว่ายันชิดใจตองจีมาดูดูงาตัวมันนี่จ้าเวจะหนอเธอจะนิ่งเงยเลยตัวไม่เนี่ยดูลูปัจฉังกลีเนี่ยชิดเสียก้าวเนี่ยจะหนอรู้งามยายเปลี่ยนอะไรตัวเนี่ยจะหนอลงทุยตะปูจ้าเลยจะหนอว่าตัวเธอจีรอแต่มีชอบเบบีชงเจียงสาวเนี่ยตัวเธอบอกจ้าเวยแต่เด็กตูเปียวนี่ล่ะจีบิฉันน่ะเลยเปียวมีเอรินี่ก็ก้าวเตซาบ่วยวฉันน่ะก้องๆไม่มีเลยฉันน่ะไปอาสานี่เลยสลันเยเตชีก็วาซบ่วยปอมาพะเน่ทุบทาเรทะมิ้นดุฎฤเตนหาเรอ้งสู่เรอตันจวยที่จ้าไล่ยาบิญีจีก็ตึ่งกระเน่ตုံตวาเรจีจันတွေอ่ะตะชุ่ยๆเนี่ยข้าวหมอก็ผัดตัวได้อภีก็ปี้ลาไปจนโววาซบวยออกกูต้นแท้ไล่เตจนโวละแท้ก็ทมิ้นดุหาล้นถั่วตัวไปทมิ้นซี่ฤเปลี่ยนเจ้กงเนนอกถัดตะดงๆเนี่ยละนัดตันฤจ้าเนียได้จนโวก็တော့ไบซาลုံးโลวาซบวยออกมาหมอกเอ๋ยอองงูหนีเกเรสิพนัตตันฤตองโมเตชิกาผัดตวาตะหาปูบี้ใส่ลาเลยจนเราหลุนမျိုးบักก็เลยจนเราก็ถัดลาบี้ขอเปลี่ยนเลยอมีก็จนเราผัดบี้งูเลยอภีก็จนเราซาตูไล่ป่าเมหลุပြောเลยนอกปีอภีก็ย่อจนเราว่าไม่ขอเวตูรู้เปลี่ยนตวาจาเลยเอรี่นอกปายอภีเนี่ยอมีจนเราก็จิจิบี้สกาบโยนีเราเมียเลยแต่ยังจารออภิกะเตะกันนี่ทั่วตัวเลยนอกจากนี้มาเปลี่ยนยาวลาบีมาแกนตัวจ้าสูรุจโนอุเปียวเลยปลายเนี่ยมาพิสิวิเทวีอภิเนี่ยดูจโนตังโมอาเซงเกเลยมีการอเตชิมาเย็บีงี้จีนจันยิเคเลยตองจียาวโตမြေရိုင်းတွေပေါက်နေတဲ့လွင်မြေကိုဖြတ်ရတယ်။အဖေနောက်ကကျွန်တော်လမ်းလျှောက်လိုက်ခဲ့တယ်။မြေရိုင်းပင်တွေဟာရှည်ကြီးပဲ။တချို့နေရာမှာကျွန်တော်ခါလောက်ထိရှည်တယ်။တောင်ပေါ်မှာဒီလောက်ရှည်တဲ့မြက်ပင်မျိုးမတွေ့ဘူး။ကြောက်တုံးတွေချာမှာစီးဆင်းနေတဲ့စမ်းကြောင်းတွေကလည်းဖြတ်ခဲ့ကြတယ်။လွင်မြေဆုံးတော့တောအုပ်တစ်ခုကိုဖြတ်ရတယ်။တောလမ်းတိုင်းအဖေလျှောက်တဲ့နောက်ကကျွန်တော်လိုက်ခဲ့တယ်။တောင်ပေါ်မှာကျွန်တော်မမြင်မှုတဲ့ငှက်တီလည်းတွေ့ရတယ်။တချို့ငှက်တွေရဲ့နှုတ်သီးတွေဟာရှည်ပြီးကောက်တယ်။အနေအောင်နဲ့အစင်းရောင်ကြားတွေရှိတဲ့ငှက်တွေကိုလည်းတွေ့တယ်။အဲ့ဒီငှက်တွေရဲ့အမည်ကိုကျွန်တော်မခေါ်တတ်ဘူး။တရားနာမှာတနက်လွေထားတဲ့စစ်သားတွေရက်နေကြတယ်။စစ်သားတွေရှိကဖြတ်လျှောက်တော့အဖေရဲ့တဝမ်းခွင်ညမတော်တယ်တဲ့။ကျွန်တော်ကသူနဲ့လိုက်သွားရမှာတဲ့။သူကမြို့မှာနေတာတဲ့ကျွန်တော်အမေကိုအရန်လွမ်းသွားတယ်ဒါပေမဲ့အဖေကကျွန်တော်တောင်ပေါ်မှာဆက်နေစစ်တိုက်ရလိမ့်မယ်လို့ပြောတာနဲ့ကျွန်တော်မငင်းတော့ပဲအတော်နဲ့လိုက်ဖို့သဘောတူလိုက်တယ်အဖေကတရားတစ်ဖက်မှာပဲကြံရိတ်ခဲ့တယ်အတော်စပိန်နောက်မှာထိုင်ရင်ပလိုင်းကိုလွှဲပြီးကျွန်တော်လိုက်သွားခဲ့တယ်ကျွန်တော်တို့မြို့ကိုမိုးချုံမှရောက်တယ်အမောင်ထဲမှာမြို့ဟာကျွန်တော်အတွက်အထူးဆန်းတွေကြီးပဲကတ္တရာလမ်းမေးမှာအိမ်တွေတန်းစီပြီးစောက်ထားတာလဲထူးဆန်းတာပဲ
Lambi ma dancy saitare tiny woga. Midri lini dale to sanabe. The cho ain't we got a mean chiri. Down moga genoru dete a miaji bumiene. Luri ale miaji we. The cho luri bureau is a gao nam leo. A toga duru bura pamas galu bureau. A toba malu le bureau tete. Edi ni nyaga. A megu loin lucheno, aim a piogu. A doro in my wang when ye go rego, cheno duyari. Duruga cheno, popo yui no sajari. Duru lep a malu piota jari. A do in my knee, cheno ain lo dui wang lu bede. Dang mama lo yada tem a bay mano, cheno a dram a pio balapu. Now do, a toga cheno, dang ta bede. Siamaga, genoru lunube. Tanga geni imyadi yalu, geno jangma piolare. A dani ma genoga at that gizome. Geno tangere, tanga genigo. Duru lura, madamia, geno guni bide. Geno nyangang ne lule siama piore. Genole sata chenu, nyarain sajate. Biro, pia jangule doyare. Geno dang moga lare sura ti doro. Ti o poniga geno gyu sai bire. Geno janzale ten bire. The chunyari ma sa jayin. Mubaga tenetan ni chai. Geno ni mano tri yare. Geno ga sa te nebe me. Mano garo sitai ni ame lutene. Sitari e tenetanga dine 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 lun nibi. Mano rubaka tenetanga, too too look kasusu mire. Dine dine me then, too too me then rego. Doji jeji, wait a car needle jani yare. Eri atenu jayai. Geno too too sensan by sala tate. Sara ma yu saram hobu. Nga o hene patre totare, gout the tamingo ma sajena. Samoe sito chano gong gong pi nai ne, chano samoe ao ne. Nuya di chang bai do ato ga, miku dra si go lai po bi re. Amiga chano go tui chen lo, a chang ja re re. Apiga da da te ma chano go la ju re. Tong san tai, sitari shi ma, gong go pia shao bi, chano ru ta pa, la ya lan tai tau mo go pian ge re. Dang mo deo yao do, amiga. Magan yi lu o obi, chino u pangure. Chino samoe au ne lu pio lai do, amingu ni a yato abi, pio lu o ye viene. Chino nyamali aro, chino na te makapu. Chino u nene se ni de lobe. Tadi ta chimiro, tu pio pinevi, toto chola rave. The bellow jarro manole piano lare. Dreadwe chin chenogo. Luji rilu less when no sate. Chenoga cuckoo goo goo saipo puro. Do pio me gong yingne. Pion night door pachangli pianpo lavi. Near you pianpo lare. Do down yare ma dee near long navy. Piandoare. Do ma piangi dee. Chong ne ma chenone etu. Natwa mia jare. Eri niga yage de ngariga. Toto jide. Miga hinwe de ne omi juida. Yan salu gong nave. Nui gong lu jumping ganido. Chenole mule piangede. Dilu ne, the nippy the nick gong nore. Chenol the dama samwe machagevo. A danai angede. Pamas gale gong on pyota nevi. Chenol scawe rao. Danning up matang a geniga, she jari. Geno siga dying as a gagule, to ruthin jari. Nui yau dying to no dang mo woo piane. Danima, dang mo woo pian yau tre. Dema nyamali woo matuyao. Geno miro, piga piam a bioho. Now danima a mini dang ya gulo ye, a mega geno woo pio piari. Nimali ain't on jato abi eat it. Do your jan amiga tonine. Do ga sit da. She ran to a lie. Nyamali ne chit day doarare. Now do.
အပြည့်အခတ်သိမရှိတဲ့အချိန်မှာတောင်မော်ကိုလာပြီးခိုးပြေးသွားတယ်တဲ့အဖေနဲ့အမေလိုက်သွားတော့ထွန်းနိုင်ကပစိုးတွေလုံချင်းတွေနဲ့အဖေနဲ့အမေကိုဗမာလူထိုင်ကြတော့တယ်တဲ့ညီမလေးကိုမြင်ရတာလဲပြုံးပြုံးရွှင်ရွှင်ပါပဲတဲ့နောက်ပိုင်းထွန်းနိုင်နဲ့ကျွန်တော်လဲခင်မင်ခဲ့ပါတယ်ကျွန်တော်တို့စကားဟုတ်တော့သူပြောတတ်နေပြီသူတို့နေတဲ့စစ်တမ်းလျှောက်ကိုကျွန်တော်သွားလေတော့စစ်သားတွေကိုအများကြီးပဲတွေ့ရတယ်စစ်ဝတ်စုံလည်းမဟုတ်ဘူးရိုးရိုးအဝတ်စားနဲ့ရေရေမောမောချင်းခတ်နေကြတယ်ဟိုတုန်းကကြောက်ခဲ့ရတာသူတို့ပဲလို့ကျွန်တော်ယုံရခတ်နေတယ်ညီမလေးကသားလေးတယောက်မွေးထားပြီကျွန်တော်ရှစ်တန်းအောင်တော့အတော်ကကျွန်တော်ကိုသူ့ယောက်ျားညဆောင်လုပ်တဲ့ယုံမှာအလုတ်သွင်းမိတယ်ဆွေမျိုးတွေဝိုင်းမိသဘောတူတဲ့မိန်းကလေးနဲ့ပဲကျွန်တော်အိမ်အောင်ကြခဲ့တယ်မာနော်နဲ့တော့နောက်ထပ်မဆုံးဖြစ်တော့အတော်စီစဉ်ပေးတဲ့အိမ်မှာကျွန်တော်တို့လင်မယားနေကြတယ်မျိုးစုံဆိုတော့ခြံဝန်းကကျဲတယ်ကျွန်တော်ငငယ်တုန်းကထောင်ပေါ်မှာတဲကိုလွှမ်းလို့အဲ့ဒီတုန်းကအတိုင်းခြံထဲမှာဟင်းသီးဟင်းရွက်တွေအစုံစိုက်ထားတယ်အိမ်အောက်မှာဝါထင်ကားပြီးချက်တွေလည်းမွေးထားတယ်ကျွန်တော်မိမအတွက်တော့စံစီစားလောက်ပဲဈေးကဝယ်ရတယ်ကျန်တာအကုန်လုံးခြံထဲကရတယ်ကျွန်တော်မှာသားတယောက်နဲ့သမီးတယောက်ရှိလာတယ်အဖေနဲ့အမေကိုတောင်းရမလုပ်တော့ဘဲကျွန်တော်နဲ့လာနေဖို့ခေါ်ပေမဲ့အဖေကမလိုက်ချင်ဘူးတောင်းပေါ်မှာပဲပြောတယ်တဲ့ဒါနဲ့တခါတလေကျွန်တော်သားသမီးတွေကိုခေါ်ပြီးတောင်းပေါ်ကိုသွားလေရတယ်ကလေးတွေကလည်းတောင်းပေါ်ကိုရောက်ရင်သိပ်ပျော်ကြတယ်ခုံပေါက်ပြေးလွှားနေကြတာပဲငငယ်တုန်းကမာနော်နဲ့ကျွန်တော်ငားများခဲ့တဲ့ချောင်းကလေးစီသူတို့ကိုခေါ်သွားတော့သူတို့တော်တော်နဲ့မပြန်ချင်ကြဘူးငှက်အော်တန်တွေကြီးပဲကြားနေရတဲ့တောင်ချေရဲ့ချောင်းကလေးမှာရေးစော့ရတာကိုသူတို့သိပ်ပျော်ကြတယ်တနှစ်မှာတော့အဖေမလိုက်ချင်လဲမလိုက်မဖြစ်အချောင်းကပေါ်ပေါက်လာတယ်မကြားရတာကြားပြီးဖြစ်တဲ့ဒိုင်းဒိုင်းတန်တွေထူးထူးတန်တွေကိုကြားလာရပြန်တယ်ဖေတို့တောင်ကုန်းပေါ်ထိလက်နက်ကြီးတွေကျလာတော့နေလို့မဖြစ်တော့ဘူးပြီးတော့အဖေကလည်းကျမ်းမာရင်ချိုးတက်နေပြီဒါနဲ့အဖေနဲ့အမေဟာတောင်ရာကိုစွန့်ပြီးကျွန်တော်နဲ့လာနေကြတယ်အဖေနဲ့အမေနေဖို့တောင်ပေါ်တဲကနဲ့တွေ့ထက်တဲ့တူတဲ့တဲတလုံးကိုမြို့ဆောင်ကကျွန်တော်ခြံထဲမှာကျွန်တော်ကိုယ်တိုင်စောက်ပေးတယ်ပြီးတော့တဲနဘေးမှာတောင်ပေါ်မှာစိုက်တဲ့ဟင်းသီးဟင်းရွက်တွေကိုကျွန်တော်ကိုယ်တိုင်စိုက်ပေးရပြီးတော့အဖေကိုသကောင်းတလွဲမရှောင်ကျွန်တော်ကိုယ်တိုင်ပြုစုပေးခဲ့တယ်တညမှာတော့ပြစ်ခတ်တန်တွေစုညံနေတယ်ဒိုင်းကနေထူးကနေမြည်တန်တနတ်တန်တွေကအုံးကနေမြည်တန်လက်နက်ကြီးတန်တွေပါကြားနေရတယ်အမေရောကျွန်တော်မိန်းမရောကလေးတွေရောအကုန်လုံးဘုံချင်းနဲ့ဆင်းသွားကြပြီအပေါ်မှာအဖေနဲ့ကျွန်တော်ပဲကျန်တော့တယ်အဖေယောဂါဖောက်နေလို့ခနာဆောင်နေရတာကျွန်တော်အဖေကိုဆွေပြီးဘုံချင်းနဲ့တည်သွားမယ်အလုံးမှာပဲအဖေအသက်ထွက်သွားတယ်ကျွန်တော်ငိုဖို့အချိန်မရခဲ့ဘူးဘာလို့ရမယ်ဆိုတာလည်းမသိဘူးအုံငနေဝုံငနေအတန်နေချာမှာမြေကြီးကတုံသွားတယ်ကျွန်တော်ဘုံချင်းနဲ့သွားရမလားအဖေအလောင်းကိုမထားခဲ့နိုင်ဘူးကျွန်တော်အဖေအလောင်းဘေးမှာငေးနေတော့ဘုံချင်းဝါကအမေထွက်လာတယ်မာကန်လာခဲ့အမေထွက်ခေါ်တယ်အဖေတည်သွားပြီလို့ကျွန်တော်ပြောတော့ငါတည်တယ်လို့ပြန်ပြောတယ်ဒါနဲ့ကျွန်တော်အဖေကိုထားခဲ့ပြီဘုံချင်းနဲ့ကိုဆင်းခဲ့တယ်ကျွန်တော်တို့မိသားစုဘုံချင်းထဲမှာတညာလုံးပုန်းနေရတယ်အမေလည်းငိုတယ်ကလေးတွေလည်းငိုတယ်ကျွန်တော်မိန်းမလည်းငိုတယ်ကျွန်တော်လည်းငိုတယ်အဖေကအပေါ်မှာတယောက်ထဲမနှံ့မိုးလင်းတော့မြို့ရဲကိုလက်နက်ကြီးမကြဘူးဆိုတာသိရတယ်မ
မျိုးရဲမှာအတေးပြောက်ပြက်စီးမရှိဘူးဒါပေမဲ့မကြာမီမှာပဲတရင်တွေကြားရတယ်မာနော်ကြာသွားပြီတဲ့သူတို့တိုက်ကြတာဖေးတို့တောင်းရရှိတယ်တောင်ကုန်းနားမှာတဲ့မာနော်အလောင်းကိုကျွန်တော်တို့ငါးများနေကြချောင်းနှပေးမှာတွေ့တာတဲ့ရက်အနေငယ်အတွင်းမှာပဲညီမလေးကသူ့သားလေးလက်ကိုဆွဲပြီး မျက်ရည်လဲရွှဲနေကျွန်တော်ခြံကိုရောက်လာတယ်။ထုံးနိုင်လဲကြာသွားပြီတဲ့။သူနဲ့ညီမလေးစုံခဲ့ကြတယ်။ဖေးတို့တောင်းရကချုံတွေချာမှာသူ့အလောင်းကိုတွေးရတယ်တဲ့။အခုချိန်ဒီလဲတခါတလေတနတ်တန်ဘုံနဲ့နေကြနေရတော့မယ်။ကျွန်တော်ကတော့ကျွန်တော်ကလေးတွေကိုဘုံခုချင်းနဲ့နောက်ထပ်မစင်းစေချင်တော့ဘူး။ ထအောင်ပမောဘရောက်ပွင့်တဲ့မကက်စင်26ရက်16လ26ရက်2014ခုနှစ်ကုလိုနားဆင်မိခဲ့တာကျေးဇူးတင်ပါတယ်ရှင်ခုချိန်ထိလဲဘုံတန်နေတနတ်တန်နေနဲ့တနိုင်ငံလုံးမှာစုညံနေတော့မှာပဲ ดีเนี่ยเดียวอยากตาลุ่นละเจนะมาตวยอารมณ์เย็นๆจานเอาซ้องเกียมะเฮ้ดีเนี่ยเดียวอยากตาลุ่นละเจนะ